ပရောဂျက်များလုပ်မယ်မင်္ဂလာပါရှင်။တားဆက်လိုက်များလို့တည်ဆက်ပေးနေတယ်။တားရတဲ့တိုင်မဲ channel ကနေပြီးတော့ပရောဂျက်များလုံးကိုပြန်လှည့်ပြီးတော့အကျိုးဆုံးလိုက်ပါတယ်။ဒီနေ့မှာတော့ပရောဂျက်များလုံးနားဆင်ဖို့အတွက်တက္ကသိုလ်နေလေးအောင်ရေးလေးစံကစားတဲ့ရွှေပြောင်းလောက်လို့အမိရတဲ့တားဆက်လိုက်ခောင်းလေးရေးအပါ20တဲ့ကိုတည်ဆက်ပေးတော့မှာပဲဖြစ်ပါရှင်။ပရောဂျက်များလုံးကလိုက်ပါလို့နားဆင်ပေးပါအောင်ရှင်။တားရတွေမှာမြေအောက်ခင်ကျမရဲ့စာတီကထန်တင်စီကပါကျမကထန်တင်စီရက်ကအချောလာလေးတွေထဲမှာတယောက်ပါဝင်ဖြစ်ပါတယ်။သူကကျမညာပြီးတော့ခေါ်လာတယ်။ကျမရဲ့မိဘတွေကိုထန်တင်စီမှာထားပြီးခဲ့ရတယ်။ထန်ချောင်ရဲ့ရောက်ခြင်းပဲ။တချင်းတိုင်မှာပြန်နှိမ့်ကြရတယ်။တော်တော်လေးကိုအကြည့်သားရလာတော့ကပွဲယုံနဲ့တချင်းဆိုရတော့တာပဲ။ပထမကပွဲယုံကအခုလိုယုံနေရတော့တိုက်ပြီးတော့မကောင်းတော့ပါဘူး။ထန်ချင်ကဖျက်ပြီးတော့အမေးလိုက်ပါတယ်။တချင်းဆိုရင်တသက်ပဲလှုပ်ရတာလား။ဖေးကလည်းဟုတ်ရမှာလဲ။ကျမတချင်းဆိုတဲ့ဇက်စင်ရဲ့နောက်ပါရောလူတွေကပြောက်တော့လာကြတာပဲ။ဖိန်ကကလေးကချင်းပဲ။လူသက်သမားတွေမှမသိပါဘူး။သူတို့လာရင်တော့စားရစားနဲ့ရွှေတွေတွေပေးရတယ်။ဘသူကပေးခိုင်းတာလဲ။ဘသူရှိရမှာလဲ။မဟင်ခုံပေါ့။ရွှေတွေဆိုတာတကင်းထက်ကိုပြရဲရွှေတွေမျိုးပါပဲ။ရွှေတွေပေါ်မှာတော့ထန်ဆက်ဆိုတဲ့စားလုံးနှလုံးအမှတ်သားပြနေရေးထားတယ်။မေးရတာပဲသိတယ်လား။တခြားကိစ္စတွေရောမသိဘူးလား။ជីဝံမကကားဟုတ်ခိုင်းနေကြေးခွဲစွာနဲ့ပြောလိုက်ပါတယ်။တခြားကျမသိတဲ့အကြောင်းအရာတွေကတော့ကဲမကောင်းကြမလားလဲကျမရဲ့ဘဝပါပဲစစောကမင်းပြောတဲ့စကားတွေထဲမှာပါတယ်မဟင်ခုံကလူ300ကိုတက်ပြီးပြီဆိုဟုတ်ပါတယ်ဒီအိမ်ကလည်းတချို့လူတွေကလာကြတယ်တချို့ကပြန်သွားကြတယ်တချို့ကတော့ပြန်နိုင်ပုံမရပါဘူးမိရခင်မှာတွေးရတယ်စပင်းတချို့ပဲတွေးရတော့တယ်အဲ့ဒါတွေကိုကျမစေချောပြီးတော့တုတ်တင်ရတယ်ဘလောက်ရက်ဆက်တဲ့အလုပ်လဲရှင်မင်းညင်းလို့မရဘူးလားဘလောက်လုပ်ပြီးတော့ညင်းလို့ရမလဲရှင်ကျမအယုတ်ပဲဥစားအယုတ်မှသူများကြိုးဆွဲရအောင်ကနေရတဲ့အယုတ်ပါအဲ့ဒီတော့ကျမဖားတတ်နိုင်ပါလေသူစေးကြောခိုင်းတာကိုစေးကြောရတာပေါ့ကျမမှယုံလုံးလို့ပြုတ်အံ့မိတယ်သူကပြန်မလာတဲ့ရက်တွေမှာကျမတယောက်တည်းပဲဒီအိမ်မှာနေရတယ်အဲ့ဒီတော့ငါအဖိုးကြီးချီကဒီကမရောက်သေးပါဘူးအေးမင်းရဲ့ဒုက္ခလည်းမသိပါလားကျမကြောက်လို့လို့ယူမသက်ဖြေခဲ့ရပါလေရှင်ထက်ကျင်းရဲ့မျက်နှာပေါ်မှာတော့ကိုကျင်းစာနာတဲ့စိတ်တနာကျင်လာတဲ့စိတ်အာနွဲ့တဲ့မိန်ကလေးပေါ်မှာညာသာထောက်ထားတဲ့စိတ်တွေကပေါ်လာခဲ့ပါတယ်။ထန်ဆက်ပုံတိုင်းနဲ့ကနေကတော့သူ့တေကိုသည်တားရတော့မှာပဲဟုလေတွေးတော်မိလိုက်ပါတယ်။ထန်တင်စီမှာတော့ကမင်းကပါလို့တည်းကြည်ဝံမှာကကန်းကုတ်သွားခဲ့ပါတယ်။ငါမေးတဲ့အမားပြွင့်တွေပါသွားခဲ့လား။ထက်ကျင်ကကျေနာစွာနဲ့ဝေးလိုက်ပါတယ်။ရွှွန်ချွချော်ကတော့စိတ်မကောင်းချင်းကြီးစွာနဲ့နားထောင်နေရရှာပါတယ်။ကျမရဲ့ပပေကထန်တင်စီမှာအမှုထမ်းခဲ့ပါတယ်။နောက်ပိုင်းအပြစ်တစ်ခုကြောင့်နေချာချွေးတက်စကံတစ်ခုအပုတ်ခံလိုက်ရတယ်။ကျမကလည်းလာဖဲနေ။အဖေရဲ့ကိစ္စမှာကျမအလိုသူလိုပါလို့စွတ်စွဲတယ်။နောက်တော့ထဲတင်စီရဲ့နေချာပရိသတ်မှာအပြောရောဆက်ပေါ်ကရှားရတော့တာပဲ။ဖယားကြီးရက်ဆက်လာကျင်လား။ရက်ဆက်တာတော့ပြောမနေပါနဲ့တော့ရှင်။အဲ့ဒီပရိသတ်ပေါ်မှာဩဇာရှိတာကဟိုကွန့်လေး။အဲ့ဒီအချိန်မှာတော့မဟင်ကုံကထဲတင်စီကိုရောက်လာပြီးတော့ကျမကတွေ့သွားပါတယ်။မေကိုတဘောကြပြီးတော့နေပြီးတော့ခေါ်လာတယ်ဆိုပါတော့သိကြတာပေါ့သူရဲ့အချိန်ကနေအဖေကလည်းချွေးသက်စကန်နဲ့လွတ်မြောက်လာခဲ့တယ်။ဒါပေမဲ့အဖေမေတို့နဲ့လုံးဝမတွေ့ခဲ့ရတော့ပါဘူး။တတော်လူမစံတဲ့ဓာတ်ဝါကြီးပဲနော်။ဒါကတော့ရွံချချောစီကနေမှတ်ချက်ချတဲ့အတိုင်းဖြစ်ပါတယ်။ជីវံမှာကကန်းကိုသိရင်ရင်နေ။လူမစံတာကတော့ပြောမနေပါနဲ့တော့။တကယ်လည်းလူဟုတ်ရင်မတူပါဘူး။ဘလူတရဝင်စားတဲ့လူပဲဖြစ်မှာပဲ။တခေထက်ကျမရဲ့နောက်လိုက်ချင်တော့ဒီလူကဘလလူမဆန်လဲဆိုတာကိုမြေပြင်ကိုတွေ့တွေ့ရပါလိမ့်မယ်ជីဝံဝါကမက်သက်ရက်လိုက်တဲ့အတွက်ထက်ကျင်ကလည်းမက်သက်ရက်လိုက်မိပါတယ်ရွှန်ချောချောပါထားပြီးတော့ရက်လိုက်ပါတယ်ရွှန်ချောချောစားငဲ့ကြည့်ပြီးတော့ညီမလည်းကျင်ရရှာတော့လိုက်ပြီးတော့မကျင်ကမ်းမလိုက်မယ်မမစေတနာနဲ့ပြောတာပါရွှန်ချောချောကမ်းကိုခါရန်လိုက်ပါတယ်ကျမမသွားသေးတဲ့နေရာဆိုလို့ဘယ်နေရာမှမရှိပါဘူးကျမဖို့ကရက်ဆက်ကြမ်းကြုံမှုဆိုတာအစမ်းမဟုတ်ပါဘူးထိုက်တဲ့တလားတော့အတွေ့အကြုံရှိပြီးပါပြီရွှေချွချော်ပြောတယ်ရက်ဆက်ကြမ်းကြုံမှုဆိုဒီကတော့သူနဲ့သူထိုးခုတ်တက်ပြတဲ့ကိစ္စသာဖြစ်ပါတယ်ជីဝံကပြောတယ်ရက်ဆက်ကြမ်းကြုံမှုကတော့ထိုးခုတ်တက်ပြဖို့တော့မဟုတ်ပါလူမဆန်စွာနဲ့ညှဉ်းပန်းတက်ပြတဲ့ကိစ္စမျိုးပင်ဖြစ်ပါတယ်ထိုးချက်ကိုជីဝံကရှင်းပြလိုက်ပါတယ်ညီမလည်းကျင်ရရှာမမစေတနာနဲ့ပြောတာပါအခုမမပြမယ်မြင်ခွင့်ကိုညီမလည်းမြင်ပြီးနော်။တုံညာလာအိပ်ပြောမှာမဟုတ်ပါဘူး။ကိစ္စမရှိပါဘူး။
จะมารอแอบอยู่ไหนไหนไม่รู้เท่มาเลยเชื่อใจฉันนะเปียบยาตาตาเปียบีอ๋อเชื่อแล้วเปียนี่เลยด้วยจีวันว่าก็กางหัวยันบีอ๋อแต่เปียงหัวชาไล่ไปไอ้นามารอป้ามาบีอ๋อเป็นเองอนาคตแข็งยาสิวเล่นอยู่หย่อนเปียไล่ไปเปียเสียเรื่องก็รออนาคตก็ไม่อยากแข็งเลยมาวะเก๋ไล่แกจะบีอ๋อตูมาอู้สาวยาสิวแท้จริงเนี่ยยวนชอชอรู้ก็ไล่ป่าตัวจะไปจีวันว่าก็อนาคตก็นี่အခန်းတကာတုံးခွေလိုက်ပါတယ်။ကျွေးကနေမိတဲ့နဲ့သူတကားမကြီးကပြေးသွားခဲ့ပါတယ်။အခန်းကတော့အခန်းလိုပင်ဖြစ်ပါတယ်။ကြည်ဝံမွားကအဲ့ရှင်ဖြစ်နေတဲ့အတွက်မှောင်နေတဲ့အခန်းထဲမှာကျွမ်းကျင်ကျင်းပဲလှောက်ရှားနိုင်ပါတယ်။မိသည့်နေရာမှာမိသည့်ပစ္စည်းထားကြောင်းနေမြန်စွာနဲ့သိရှိပါတယ်။သူမကအခန်းဘေးမှာရှိတဲ့မိချစ်ကိုရှာရင်းနဲ့မိချစ်လိုက်ပါတယ်။ကြေးပြဝိုင်းတို့ပေါ်မှာရိုက်ထားတယ်။တဝက်တစ်ပြက်နဲ့ထွန်းကြည့်ပြီးတာဖျားနိုင်ရဲ့မိစားကိုမိညီလိုက်ပါတယ်။ထက်ကျင်ကအကဲခက်ပြီးတော့ကျင်းလိုက်ပါလေအခန့်ထတနေရမှာတန်ခွင်တက်ထားတဲ့လေဒါအန်ဘွက်တကူတွေးလိုက်ရထိုအန်ဘွက်ကတော့မြောက်ခန်နေကိုစေမယ်အန်ဘွက်ဖြစ်ကြောင်းရိတ်မိလိုက်ပါလေကြည်ဝံဘွားကထိုလေဒါအန်ဘွက်လေးကိုဒူးထားပြီးတော့ထိုင်ချလိုက်ပါလေဒါကမြောက်ခန်ကိုစင်တယ်အန်ဘွက်တကားဖုံးပါပဲသူမကပြောပြောဆွဆွနဲ့အန်ဘွက်တန်ခွင်ကိုအစွဲမှလိုက်ရမြောက်ခန်ကိုစင်ပြီးတော့ရတယ်လေကလေးတချို့တွေးလိုက်ပါလေကြည်ဝံဘွားကဖျောင်းနိုင်အောင်တင်ထုံးထားတယ်ကြည်ပြဝိုင်းကြည့်မမလိုက်ပြီးတော့လေကားနေစတင်ပြီးတော့ဆင်းလိုက်ပါတယ်။မြောက်ခန်ကလည်းညီဆွဆွအနေတက်ကြီးကတော့အပေါ်ဘက်ကိုရှံသက်လာခဲ့ပါတယ်။ရွှေချောချောကတော့ရှင်ထဲမှာပြိုသက်သွားခဲ့မိပါတယ်။ထက်ကျင်ကကြည်ဝဝရဲ့အနာကနေလိုက်တဲ့အခါမှာတော့ရွှေချောချောကလည်းကြပြကြရပင်လိုက်ပါရပါတော့တယ်။ကြည်ဝဝကဖျောင်းနိုင်ကိုမြောက်ပြရင်တည်းဒီအကြီးကိုမဟင်ကအဝဲထားတာပဲ။မြောက်ခန်ကတော့သူ့ဘာသာပြန်ပြီးတော့စောက်ထားရလို့ပြောပါတယ်။ဒီမြောက်ခန်ထဲမှာတော့သူကအိုက်တက်တယ်ဖယားရင်ဒီလောက်အနှက်သက်မကောင်းတဲ့ထဲမှာသူမလို့အိုက်နေတယ်ဒါဆိုရင်တော့သူကလူမဟုတ်ဘူးသူကလူမဟုတ်ဘူးလို့စောစောကလေးကမမပြောခဲ့တာပဲမကြခင်ကျမလေးကပုံပြီးတော့တဘောပေါက်လာမှာပါမကြခင်ပါပဲသူတို့တော်ဦးစလုံးကလေကလေးလည်းရောက်လာတဲ့အခါမှာတော့မြောက်ကျင်းပြင်ကိုလှဲပြီးတော့မြင်လိုက်ပါတယ်စက်တီထဖွေရမြင်ခွင်ကယွန့်ချောချောတို့အသေးပဲစောက်ချူနေပါတယ်မြောက်ခန့်ရဲ့လက်ဝဲဘက်နေရာနဲ့ကက်လျက်နေရာမှာတော့အခောင်းသုံးလုံးကိုစီတံပြီးတော့ချတာခဲ့ပါတယ်။အခောင်းတွေကိုအဖုံးပိတ်ထားခြင်းလည်းမရှိပါ။လူရိုးစုပုပ်ပွေသုံးခုကတော့အခောင်းထဲမှာလဲလျောင်းလျက်ပဲရှိနေပါတယ်။ဒီလူတွေကိုအင်းကြီးရှင်မဟိခုံးကတက်ပြတ်ထားခြင်းပဲလို့အခောင်းတွေကိုလူရဲ့ခါတဝက်ခန့်မှာရှိတယ်။အစင်နဲ့တင်ထားလျက်ထိုးခေါက်အောက်မှာရှိတဲ့ပေကူများ၊ကေမီကာများအစရှိတဲ့ဓာတ်ဝါတွေကအမီးရောင်ထိမ့်လက်သွားတယ်လား။မောင်ရိပ်တွေထဲကိုပြေးဝင်သွားကြပါတယ်။ကျွန်းချောချောကတော့တကူလုံးပင်စိုက်သွားခဲ့ပါတယ်။ဖျားကျင်တယ်လို့လိုပင်ဖြစ်လာခဲ့ပါတယ်။အသွေးကြောင့်ရေကျန်လာတဲ့ထက်ကျင်ပင်လေးကြက်သီးထားဝင်ရကောင်းတဲ့အခန်းကိုမျက်မှောင်ကျော်ပြီးတော့ကြည်နေမိပါတယ်။ဒီရက်ွက်ကတော့ကြေးရက်သက်များမူမက်မျိုးနွယ်များနေထိုင်ကြတဲ့လူကုန်ထန်ရက်ွက်ပင်ဖြစ်ပါတယ်။ဒီရက်ွက်မျိုးမှာဒီများလားစိုးရုပ်ပြီးတော့ညံ့ညံ့တဲ့အပြူမျိုးမျိုးမဟင်ကိုပြုလုပ်ရေကျန်မှာတော့တို့အတွက်အကာအကွယ်ကောင်းလွန်ရကြပင်ဖြစ်ပေးလိုက်ပြီ။ကြေးဝံဝါကိုတိုင်းကလည်းလေကလေးအလေကလေးအဘက်ကိုစင်းလုံးပေါ်မပေါ်ပါသူမကမူလနေရာမှာရက်ပြီးတော့မဟင်ခုံရဲ့လူမဆန်ပုံရှင်းပြလိုက်ပါတယ်သူကဒီမြောက်ခန်ထဲမှာအဲ့ရတော့ဘလို့သဘောကျမှန်းမသိဘူးဒါပေမဲ့သူကဖယ်တော့မှတယောက်ထဲမှာသူတယောက်ထဲမှာအဲ့ဘူးဟမ်ဘုရုခေါ်အဲ့တယ်ဘုရုခေါ်အဲ့ရမှာလဲညီမလေးဒီအရင်မှမမနဲ့သူနဲ့တယောက်လည်းပဲရှိတာမမပဲခေါ်အဲ့ရတာပေါ့ရွှေချောချောကစိတ်ကမထိုင်နိုင်တော့ပဲဘောကနေပင်ထိုးပြီးတော့အန်ချလိုက်ပါတယ်။တော်တော်မှရိုင်းတဲ့လူပဲ။ထက်ကျင်ကတော့ခက်တိုးတိုးလေးမှတ်ချက်ချလိုက်ပါတယ်။ရွှေချောချောရဲ့ရင်ဘက်ကိုဖိပြီးတော့မေးလိုက်ပါတယ်။တောင်ရှင်းမငင်းဘူးလား။ဒီလားလူမဆန်တဲ့လောက်ရက်ကိုငင်းရမယ်။မမရဲ့နေရာမှာညီမလေးကဝင်းကြည့်ချင်ပါ။မမနေရာမှာညီမလေးရောက်ပြီးငင်းနိုင်မလား။ညီမလေးမှာငင်းနိုင်မှာအစွဲကိုရှိရလား။ရွှေချောချောကစကားမပြန်နိုင်တော့ပါ။ထက်ကျင်ကတော့တိုက်ဆိုင်ညီတက်စွာနဲ့အကဲခက်ပြီးတော့နားထောင်နေလိုက်ပါတယ်။ကြည်ဝဝကဆက်ပြီးတော့ပြောလိုက်ပါတယ်။အဲလိုရက်မျိုးကြုံတဲ့ခါတိုင်းကျမကကိုယ့်ကိုတက်တဲ့ကိုစ조사မိတယ်။တကယ်တမ်းကျတော့လေမသေးသေးပြန်လူကကိုယ့်ရဲ့တဲ့ကိုကတိုက်ပြီးခင်းသွဲတာပဲကူ။ကြည်ဝဝကဆက်ပြီးတော့ပြောလိုက်ပါတယ်။ကျမမြောက်ခဲတယ်ကစပြီးတော့တွေ့တော့ငါဆိုရင်တော့ကျမငင်းတာပေါ့။အဲလိုငင်းတဲ့အတွက်ကျပေါ်နဲ့အရိုက်ခံရတယ်။နောက်တော့ကျမလည်းမငင်းရတော့ဘူး။ဒါကသူကချိန်ချောက်သေးတယ်။သူလောက်တာကိုငြိမ်မခံပဲနဲ့ကလန်ကစံလောက်ရင်တော့မြောက်ခန်ထဲမှာထည့်ပြီးတော့ပိုက်ထားမယ်တဲ့ကဲကျမလည်းသူဘလို့လောက်ပြီးတော့ငင်းဆန်ရေးတော့မှလဲသူမက
အခန်းသုံးလုံးထဲမှာရှိတဲ့အယိုးစုတော်ကလက်ညှိုးထိုးပြလိုက်ပါတယ်။အဲ့လိုတော့ရဘူး။ကျမရဲ့ရှိမှပဲတက်တာပဲ။အဲ့ဒီထဲရတဲ့ကဒီအိမ်ကအိမ်ပေါ်မှလေးဖြစ်တယ်။အဲ့လိုတွေကိုတက်ပြီးတာနဲ့သူကဒီခဲထဲမှာပဲထားပြစ်ခဲ့တယ်။အသားစားတဲ့အစိုက်ကောင်တွေကိုမြရခင်တွေကိုထက်ပြီးတော့ထည့်ပေးလိုက်တယ်။အလောင်းတွေရဲ့အသွေးသားတွေကိုအသားစားတဲ့အစိုက်ကောင်တွေကစားပြစ်လိုက်တာပဲ။ရွံချော့ချော့ကဆက်ပြီးတော့မကြောက်ဘူးတော့တဲ့အတွက်နားကိုပိတ်လိုက်မိပါတယ်။အုတ်ကူညီမလေးတို့အပေါ်ပြန်တက်ကြပါစို့မတက်ရင်တော့ဒီလေကားပေါ်နေညီမလေးကမူးလဲပြီးတော့အောက်ကိုလှည့်ကြလိုက်မယ်ထဲချင်းကကန်းကိုညှိပ်ပြီးတော့အပေါ်ကတက်ဖို့အတွက်ကိုယ်လှည့်လိုက်ပါတယ်ကြည်ဝမ်းဝါကရွံချော့ချော့ကျင်နာစောနဲ့လှမ်းပြီးတော့ကြည်လိုက်ပါတယ်လိန်သူနဲ့လှည့်သူမြေအခန့်ရဲ့အပေါ်ရောက်တဲ့အခါမှာကြည်ဝမ်းဝါကအယ်ဖက်တကပြန်ချလိုက်ပါတယ်ဖျောင်းနိုင်ထွန်လာတဲ့ကြေးပြားကြီးကိုလည်းမူးလနေအောင်ပြန်ပြီးတော့ချထားလိုက်ပါတယ်ကဲအဲ့ခဲကိုသွားကြပါညီမလည်းကျင်ရရှာရင်မျက်နှာကြည့်ရတာကျမကတိုက်ပြီးတော့စိတ်မချဘူး तू ကဖျားနေပြီနဲ့တူတယ်မျက်နှာတစ်ခုလုံးကဖြူပက်ပြီးတော့ဖြစ်နေတာပဲရှင်ချောချောကတော့အမှန်တကယ်ပဲတဘောဘောနဲ့ထိုးရနေလိမ့်ပြီညီမလည်းမမပြောတာပဲမလိုက်လာပါနဲ့လို့အခုညီမလည်းကမြင်လိုက်ရတော့ညီမလည်းပဲဒုက္ခရှာရတာပဲမလားမမကတော့ဒီမှာနေသားကြနေပါပြီမြေအခံဝင်ချင်းမဟုတ်ရင်တော့လေထဲချင်းကဧကင်းနဲ့ကိုရှာကရွံချချောကိုဖိမပြီးတော့တွဲခေါ်လာခဲ့ပါတယ်။အခင်းထဲကိုရောက်တဲ့ခါမှာထဲချင်းကရွံချချောကိုရေနွေးတိုက်လိုက်ပါတယ်။အဲဒီခါကျမှရွံချချောကနေသားထိုင်သားကြာသွားခဲ့ပါတယ်။ထဲချင်းကကြည်ဝမ်းဝဘက်ကိုလှည့်ပြီးတော့မေးလိုက်ပါတယ်။ကျေးဇူးတင်တဲ့ကြည်ဝမ်းဝမဟင်းခုံရဲ့လျှို့ဝှက်ချက်တွေကိုပြောပြပြီးတဲ့နောက်မှာမင်းရဲ့ဘဝလုံခြုံရေးရတယ်။လုံးဝပျက်စီးသွားပြီ။ဒါပေမဲ့ကျုပ်ကတတ်နိုင်တယ်လို့စောက်ရှောက်ပါပဲ။အခုဘာဆက်လုပ်မလို့စဉ်းစားထားတယ်။ကြည်ဝမ်းဝါကတက်ပြင်းကိုချလိုက်ပါတယ်ပြောမယ်ပြောတော့လေစကားကောင်ပြောမှတခိထက်ဖို့အသုံးဝင်မှတခိထက်တို့မလာခင်လေးတနအီလာကတော့မဟင်းကောင်ကဒီမှာရှိနေပါတယ်ဟုတ်လားဟုတ်ပါတယ်သူ့ရဲ့ဆက်တွေတရားကပြန်ရင်ပြန်ရနဲ့ရောက်လာခဲ့ပြီးတော့ခက်တူတူလေးပြောတယ်အဲ့နောက်မှတော့အဲ့တလုံးကိုဆွဲပြီးတော့ထွက်သွားတော့တာပဲသူကပြန်လာအောင်ပါပေါ့ကျမကတော့ပြန်လာမယ်မထင်ပါဘူးအဲ့ဒါဆိုရင်တော့ပိုကောင်းတာပေါ့မင်းနေတယ်ဒီကနေရှောင်ထွက်သွားမှုပို့ပြီးတော့ချင်ရတာပေါ့ဟမ်ကျမမတော်ဘူးဘာဖြစ်လို့လဲကျမရဲ့မိဘတွေကထန်တင်စီမှာရှိနေကြတော့မယ်ကျမကတော့ငန်းပုံကင်ကျမအပြစ်တွေပေးမှထဲပထမဦးဆုံးကျမရဲ့မိဘတွေကိုဒုက္ခရအောင်သူကလောက်လိုက်မယ်သူရဲ့အဆက်တွေတွေကနေရနဲ့ပြန်မှာရှိနေတာပဲထဲချင်းကမြည်သည့်စကားမှမပြောတော့ဘူးခါမိုးကိုချီပြီးတော့စဉ်းစားနေလိုက်ပါတယ်ကြည်ဝမ်းဝါကတော့တနာစပွဲဆက်ပြီးတော့ပြောနေလေပါတယ်တကယ်ထက်ကျမတကယ်ကိုကန်ဆိုးမှုမှောင်ကြနေတဲ့မိန်းကလေးပါရှင်။ဒါပေမဲ့ကျမကသူ့တို့လက်စားချေတဲ့အနေနဲ့သူ့တို့ရဲ့အတွေ့အကြုံကိုကျမသိတဲ့လောက်ပြောပြပြီးပါပြီ။တခင်းထက်ကလား။ဆရာကြီးယူလီကိုရှင်းပြပေးရင်တော့ဒီကိစ္စတွေမှာကျမကဘလို့မှပါဝင်ပြီးတော့မပတ်သက်ဘူးဆိုတာကိုသူကနားလည်သွားပါလိမ့်မယ်။ကျမရဲ့မိဘတွေကထန်တင်စီမှာရှိမနေဘူးဆိုရင်ကျမဘာရဲ့ဖြစ်ကိုကိုတက်တင်မိခဲ့မှာပဲ။ထဲချင်းကကန်းကိုညှိပြလိုက်မိပါရဲ့။ကန်းမီလေးယူရီခွန်ကမင်းကိုမနှောက်ရှက်ရကျုပ်ကကောင်းဝင်ယူတယ်ဒါကတော့ကျုပ်လူရဲ့ပါပြောတာနော်မဟိခွန်ကပြန်လာပြီးတော့မင်းကိုရန်လုံးမှမလုံးပါဘူးတော့ကျုပ်ကတောင်းဝန်မယူနိုင်ဘူးជីမမွားရဲ့မျက်နှာမှာတော့ဝမ်းသာတဲ့အရှက်ရောင်တွေကပေါ်လာခဲ့ပါတယ်တကယ်ထက်တဲ့ဟောရင်ညီမနေချင်းရရှာတာအခုကျွန်မပြောတဲ့အကြောင်းတွေကိုတခြားလူမသိပါစေနဲ့ကျွန်မအနေနဲ့မဟိခွန်ညင်းလို့ရပါတယ်တကယ်ထက်ကအထင်လွဲမဲ့တာလွဲနေတာပါဆရာရဲ့ရှိကရိုးရိုးသားသားစောင်းစရာကြီးပါဒီအိမ်မှာရှိတဲ့အိမ်ပေါ်မှလေးရတယ်။ကျမတေဆိုသေး။ရှင်ဆိုရှင်နဲ့ကလေးမလေးပါပဲ။သူတို့ကကျမကိုဒုက္ခရအောင်လုပ်မဲ့လူပဲမဟုတ်ပါဘူး။အေးလေ။မင်းကစိတ်ချယုံချင်ပြီးတာပဲ။ဒါကမင်းအပိုင်းမဲ့လေ။တခေထက်ကျမတခုလောက်တားမဲ့ချင်ပါတယ်။ပြောပါ။မကောင်းစိုးပါမဟင်ကောင်။တုတ်တင်ပေးခဲ့ပါလားရှင်။ကျမလည်းသူ့လက်ကနေလွတ်တာပေါ့။တခြားလူတွေကတော့သူ့လောက်စိုးမဲ့မထင်ပါဘူး။ထဲချင်ကလေးလေးနဲ့နဲ့ပြောလိုက်ပါလေ။ကျုပ်နေပြီးတော့တက်လာတဲ့အရွယ်ချက်ကတော့ထန်းဆက်ပုံကိုင်းဆိုတဲ့ဒုစရိုက်ကိုင်းကိုဖြုတ်ဖို့ပဲအေးစစ်စစ်ဖမ်းခံရတဲ့ဒုစရိုက်တမားတို့ကတော့တရားဥပဒေရဲ့လက်ထက်အပ်မယ်ကျုပ်ခုခံတိုက်ခိုက်မဲ့ဒုစရိုက်တမားတို့ကတော့သူ့တစ်ကိုယ်တည်းတိုက်ခိုက်မယ်နောက်ပြီးတော့ဒုစရိုက်ကိုင်းရဲ့အရှင်တခင်ကပတူလဲဆိုတာကိုဖော်ထုတ်ပြီးတော့တရားဥပဒေစိုးမှုအောင်ကျုပ်ကကူညီမလို့တက်လာတာပဲအခုတခိထက်ကဖြိုးနိုင်ပြီလားရှင်ဟမ်မဖြိုးနိုင်သေးပါဘူးကောင်းဆောင်မသိနိုင်သေးဘူးတချို့လူတွေကိုနှုတ်ထားရတယ်ကျမတခုနာပြောချင်ပါတယ်ဘာပြောမလို့လဲခွေသားစရာမလိုပါဘူး
တခိထက်တော့ကကျမနဲ့စင်ပြိုင်ပြီးတော့တစ်ချက်မစိုးတော့ဘူးဆိုရင်တော့ကျမမားဟိတ်ခုံရဲ့လူဟောင်းတွေနဲ့ပြန်ပြီးတော့ဆက်သွယ်နိုင်မှာသိကြပါတယ်။နောက်ဆုံးမှာတော့မားဟိတ်ခုံတော့ပြန်ပြီးတော့ရောက်လာနိုင်ပါတယ်။အဲ့လိုတခိထက်တော့ကသဘောတူမယ်ဆိုရင်တော့ကျမရခဲ့တဲ့တရင်မျိုးတခိယူနီကွန်ကနေတစ်စိတ်ဆရာကြီးထက်စီကိုအချောင်းချပေးပါမယ်။ဒါကတော့ကြည်ဝမ်းမှာကသူမရဲ့ထွက်ပေါက်တွေကိုထက်ချင်းစီကနေတောင်းဆိုချင်တာဖြစ်ပါတယ်။သူမရဲ့တောင်းဆိုချက်တိုင်းကိုထက်ချင်းကလက်ခံပြီးဆိုပါကထဲဆက်ပုံကိုင်းကတော့သူမကိုဆက်သွယ်ရင်လမ်းကြားဖြစ်နေဆက်ပြီးတော့တောင်းနေပြီကတေချာလာပါတယ်ဒီချက်ကိုထက်ချင်းကသဘောပေါက်စေဖို့အတွက်ကြည်ဝမ်းဝါကစူတောင်းနေရပါတယ်ထက်ချင်းကသာလက်ခံပါကသူမအနေနဲ့ထက်ချင်းတို့ရန်ကမရှိတော့ပဲနဲ့မဟင်ကုံကလည်းယုံကြည်မြဲယုံကြည်နေပါတော့မည်တခုတော့ရှိပါတယ်မဟင်ကုံရဲ့နှိမ့်ဆက်မှုကိုတော့ဆက်လက်ပြီးတော့ခံရမည်ခံနေရပေးလိုက်မည်ထက်ချင်းကထိုချက်ကိုတိုက်ပြီးတော့မစင်စားပါချက်ချင်းပဲကောင်းပြဲ့ပြီးတော့သဘောတူလိုက်ပါတယ်။ကျုပ်ကဆက်ပြီးတော့တချင်းမစုံတော့ပါဘူး။ယူလီကွန်ကတော့ထန်ချောင်ရဲ့အနှံ့ပြားမှာရှိနေမှာပဲ။တရင်ထူရင်တော့ယူလီကွန်စီကိုအကြောင်းကြားလိုက်ပေါ့။ဆက်ချပါတခင်ထက်။ကျမအကြောင်းကြားလိုက်ပါမယ်။ဒါဖြစ်ကျုပ်ကသွားတော့မယ်။ကြည်ဝမ်းမကအိမ်ပေါ်မှလည်းကိုခေါ်ပြီးတော့ခြံထဲကယူလီကွန်နဲ့အဖိုးကြီးချီတို့လိုက်ပြီးတော့ခေါ်စေလိုက်ပါတယ်။အိမ်နားမှာတော့ထက်ချင်တို့ခြံတကာမအထီကိုလိုက်လံပြီးတော့ပို့ဆောင်ပေးလိုက်ပါတယ်။တကဝမှာတော့ကြည်ပန်းဝကတခိထက်ခိုသေးသွားတဲ့လူနာမည်ကမွေလောင်းဟုတ်တယ်လားဟုတ်တယ်မွေလောင်းဟုတ်လို့လည်းခေါ်တယ်မျက်ရှောမွေလို့လည်းခေါ်တယ်ဘာရဲ့ဖြစ်သူကလူကောင်းတယောက်ပဲဖြစ်တယ်ကျမသိတယ်တော့ပြောပြရစေမွေလောင်းဟုတ်ဦးတတ်တာဒီပြင်ကြောင်းရများရှိနေမလားမသိဘူးကျမတစ်ချက်သိထားပါသေးတယ်မွေလောင်းဟုတ်မှာညီမတယောက်ရှိထားရင်ဆိုတာပဲထက်ချင်းကမသိချင်အောင်စားပြီးတော့မေးလိုက်ပါတယ်ဟုတ်လားကျုပ်တော့မသိပါလားပင်မနေတဲ့လေပင်တိုင်ဦးထုံလို့ခေါ်တယ်အပြော်လဲမှနေပါတယ်နမေကတော့တိုက်ပြီးတော့မကန်းဘူးပါရှင်ဒါပေမဲ့ကျမလည်းထန်တဲစီမှာဒီလိုဘဝမျိုးနဲ့နေခဲ့ရတာပါပဲမွေလာဟုတ်ရဲ့ညီမကတော့အဲ့မှာနမေတမျိုးနဲ့ကျင့်နေနေပါတယ်ပတူတဲ့လေရှောက်တင်ကျူလို့စုံစမ်းရင်တော့ရပါတယ်မေရတီချံဘာဖြစ်လို့ပြောပြရလဲជីវံဘွားကထက်ချင်ရဲ့တန်တရာရှိတဲ့ပုံကိုတွေးမိပြီးတော့ပြုံးလိုက်မိပါတယ်ဒီလိုပါရှင်မွေလာဟိုကအလောင်းကစားဝါဒနာပါတော့သူ့ရဲ့ညီမအစီမှာမကြာခဏငွေတောင်းတတ်တယ်လို့သိရပါတယ်။မဟင်းခုံရဲ့ပစ္စည်းအားလဲရှောက်တင်ကျူရဲ့နာမည်ကို၃-၄ချိန်လောက်တော့ကြားဘူးတော့မဟင်းခုံနဲ့ရှောက်တင်ကျူကတော့အဆက်အသွယ်ရှိမယ်လို့လည်းတွေးမိပါတယ်။နောက်ဆုံးပြောရရင်တော့မွေလာဟိုကမဟင်းခုံကတတ်တာဖြစ်ချင်လည်းဖြစ်မှာပေါ့။ထက်ချင်ကခံပြလိုက်ပါတယ်။အများကြီးဖြစ်နိုင်တယ်။ဒီတရင်ကိုပေးတဲ့အတွက်မင်းကိုကျေးဇူးတင်ပါတယ်။ကဲကျုပ်တို့သွားမယ်။အများကြီးကျေးဇူးတင်ပါတယ်။ကြည်ဝမ်းဝါကစပွဲပေါ်မှာထက်ကျင်ထားပြခဲ့တဲ့ရွှေတုံးလေးကိုထက်ကျင်ရဲ့လက်ထဲကိုပြန်ပြီးတော့ကန်ပေးလိုက်ပါတယ်။ငွေတရတဲ့ငွေလွှဲလက်မဲ့တစားကိုပါလှမ်းပြီးတော့ပေးရင်လည်းတောင်းမဲ့စကားပြောလိုက်ပါတယ်။ငွေလောင်းဟုတ်တဲ့အတွက်ကျမတကယ်ပဲစိတ်မကန်းဖြစ်မိပါတယ်။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ညီမရှောက်တင်ကျူကကျမနဲ့ဘဝသူချင်းဖြစ်ခဲ့လို့ပါပဲ။ပဲမင်းလေးကမှမင်းရဲ့ဘဝနဲ့မနှေးချင်ပါဘူးရှင်။ဒီရွှေတုံးကတော့တခိထရဲ့ပစ္စည်းပါ။ငွေလွှဲလက်မဲ့ကတော့မွေလာဟုတ်အတွက်ကျမရဲ့အခုငွေပါရွှေဆက်ကူပိုက်ပြီးတော့အတူတူမီးရှို့ပါကျမကိုယ်တိုင်ကလည်းသူ့ရဲ့အတုမခံတာကိုလာပါဦးမယ်ရှင်ထက်ချင်းကရွှေတုံးလေးနဲ့ငွေတရားတဲ့ငွေလွှဲလက်မဲ့ကိုလက်ခံလိုက်ပါတယ်မွေလာဟုတ်ရဲ့အတုဘအတွက်ကိုတော့အခုလိုကူညီတာကိုကျေးဇူးတင်ပါတယ်ဒါပေမဲ့အတုဘကိုတော့မတော်ပါနဲ့ယူလီခွန်ရဲ့လူတွေကမေ့ော်မြင်ရင်တော့ဒေါသထွက်နေလိုက်မယ်တော်ကြတော့မဖြစ်သေးတာတွေဖြစ်နေကုန်မယ်ကြည်ပန်းမကဦးညွတ်ပြီးတော့ကရဝါပြုတ်လိုက်ပါတယ်အခုလိုတရိပ်ပေးရကျေးဇူးတင်ပါရှင်။မွေလောင်းဟိုရဲ့အတူပါ哦။ကျမမတော်တော့ပါဘူး။ထက်ချင်းယွန်းချောချောနဲ့ယူလီခွန်တို့မြင်းလိုက်ပေါ်တက်ပြီးတော့ထွက်ခွာလာခဲ့ကြပါလေ။ထက်ချင်းကမြင်းလိုက်ပေါ်မှာထားရင်လေယူလီခွန်လှဲပြီးတော့အမေးလိုက်ပါလေ။ယူလီခွန်မွေလောင်းဟိုသေးတဲ့ကြောင်းသူ့ရဲ့ညီမစီကိုလွန်လွတ်ပြီးတော့အကြာကြာခိုင်းပြီလား။ကျွန်တော်ကိုယ်တိုင်ကသွားပြီးတော့ပြောရင်ကမ်းမလားဆိုပြီးတော့ဘုတို့ကအကြာမကြာခိုင်းတာပါ။နောက်တစ်ချက်ကတော့ရှောက်တဲ့ကျိုးကသူ့ရဲ့ကိုယ်ကိုထိုင်ဟင်းလီတို့လူစုကဖျက်ဆီးတယ်လို့ထည့်နေပါတယ်။အမှန်ကတော့ဘဒုကဘဒုကမှဖျက်ဆီးတာမဟုတ်ပါဘူး။သူတို့အားလုံးကိုယ်တိုင်ကအလောင်းကစားဝါဒနာပါနေကြတာပဲ။မွေလာဟုတ်ပါတော့အစိုးဆုံးပါပဲ။ဒါတော့သူညီမမသိဘူး။ဒါဖြစ်လည်းအခုပဲတဆက်လည်းသွားလိုက်ကြရအောင်။တခင်ရဲ့အမိတ်တိုင်းပါပဲ။သူတို့ရဲ့မြင်ရထားကတော့ရှောက်တင်ကျူနေထိုင်ရရက်စီကိုမောင်းနေပြီးတော့လာခဲ့ကြလေပါတော့လေ။လိန်သူနဲ့လှဲ့သူယူလီခွန်ကအဖိုးကြီးချူနေတူချန်တဲမှာလမ်းလျှောက်နေရတဲ့အတွက်ကြည်ပန်းဝါစီကနေမြေသိတဲ့တရင်များရခဲ့ကြမသိသေးပါ
ตาจ๋าหมูแท้จริงไม่ไล่ไปตะเคยแท้จีวันวากะแท้เสร็จปองไงอัศเสร็จเลยสรแล้วแม่ๆล่ะอแม่ๆมุยลาหูตักแกเลยลูกตึกแกไปล่ะจีวันวากะรอมาให้ขอนแล้วจะผิดน่ะเลยลูกเปล่าล่ะเว้ยมาให้ขอนอ่ะจีวันวาในได้ไอ้เอ้ยใช่มั้ยอแม่เจ้าจีโหกุญเนี่ยอตวยแย่ตวยหวนโหลเลยเปล่าเลยชูลีขอนอ่ะแม่เปียงๆไม่เปล่าไล่ไปเป็นเนี่ยมาเว้ยพี่แค่ชิชุบเนี่ยสรเนาะ แม่เจ้าจีโหกุญเนี่ยนะแม่ปาลาแก่ล่ะเว้ยแท้จริงอ่ะไม่ไล่ไปมาหิงขอนเนี่ยจ้าแม่อ่ะบ่ลาติดเลยจนเราอ่ะตึกไปแล้วไม่ติดบ่าวตัวอ่ะอแม่เจ้าจีโหกุญเนี่ยซีบ้าเยลงเนี่ยนี่ตัวอ่ะซีเยลงถ่ายอ่ะโหกุญเนี่ยอตวยแย่อตวยหวนซุบิเมโหกุญเนี่ยไอ้หนอรอตั้วเลยไม่ชิวรู้บ่มีตัวบ่มีเนาะบ่รู้สะตั่วจ้าเลยไม่ติดบ่าวมาหิงขอนเนี่ยไอ้ง่ะติดตะลงนี่ล่ะเฮ้ต้องนี่ลงสิบ่าเลยอลี
ayam pilai pai. Shui dua bayar juga. Lukau tuan terhidup dalam terhidup sih dek. Lukau ni. Mahin kau sura. Ada ngah sejauh lah sih ni. Time eh, mai malai sana. Pertama dah sana. Tu cina ngah terlalu tinggi dah. Ayam mai malai sana. Adua jam apa? Shui cah cah. Ayam hati dulu ni. Wen pilai pai. Ho mai malai pilai lah. Mui lah ho. Mahin kau terlalu terlalu pilai pai. Tajin ngah. Dah ha ha ni sih mui ni. Mereka sedia macam apa? Alau apa dah pilai dek lo? Mereka teri dek lah. Tajin apa jang? Tumaga. Pobi lo ayam atau apa ya pai? Tua lain pilai pilai lo. Aku ada teri pilai mila. Hahaha. Tua alau lain pilai dek. Jemal ni kalau tua lain ni lo macam apa? Tua orang tanah ni macam dek. Lain nama aje je lain apa? Padahal lo tu ya pai tu mula angkat dek. Time eh mahi kau ya jang? Top pilai pilai. Tua dek ya jang lo. Papi lo top pilai pilai amal. Ho ho, mian kah ni kan? Tajin kan, jangan pilih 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 lagi pakai. Mian kah ni mah tini ni lulu ya lo. Tu pilih ni dah hau cehau apa? Tu ha, mian kah ni urusan lo. Tu yang mian nak gay kah lagi deh. Papa, jauh bongsi. Ho saya kau ni, tu jauh ni bongsi ni. Aku lo amal ni ubi biasa apa? Alih yang jauh lo mah hau bila. Bila lah hau yang mana? Jia lah tini mah. Saya kau ni si ani. Saya kau tahu yang ni bongsi ni. Dulu soi no, aku lo lagi belajar ni deh. Tengah saya bongkar cakap tu lah. Tu mian pilih ni malah he. Cakap cakap ya tu iya. Mak dia hukum soi ni mah. Pilih ni cakap sih mian alam. Sensi cia mida pilih pai. Tengah ni, sensi ni zaman ni pilih pai. Ati jaro pilih lo maya deh. Tu ah tengah saya bongkar cakap hukum dama. Aje pai ya ya deh. Mai mak dia pilih ame. Tengah saya bongkar cakap tu mian pilih ni malah be. Dah le ati jaro pilih lo maya. Pilih ni pilih ni nabe. Tuya tanya banyak si mila lo, mae mae. Tanya mae, tuah tanya banyak tak ada sura. Ayah yang ni dah mau biar. Tu mana, cici je bi. Eh, aku biar tolong lo tuah ke bai. Tajin ha, di mian lah. Tuai bawa biar tici nanti boleh. Mereka cina yang pilih ni bai. Tajin ha, tu tu boleh biar tu lo ni biar ni ni bai. Ini, di lo ayah yang mau biar bi, ni naik naik ka. Tu baga, bela semua tak ada sura. Pau biar ni naik bi. Biar dia sih uah, biar orang ada mami. Mak biar aku, amian aku tak mila pun. Bawa mereka ni aku. Yang cakap kan, tak cium. Biar orang cium dulu ni cium lagi. Aku biar dia sekarang ni. Si nak mana? Tu yang tanya banyak soal. Tapi biar kau ni sura. Aku hati ni dah lepas biar. Ayah mai mah, phone kau ni dah sura lepas biar. Aku ah, tu yang tanya banyak jauh. Belok belok biar tiga le. Tu biar orang ni nak cium biar juga. Mak ulai dah, mian teri dah mian lah. Hehe. Tapi mana suri nak biar orang ni? Soi pilih pilih, sulai mi mabe. Tuharo agak je biasa juga, mab pilih sulai de. Ayeh je biasa, ngapai dah nak lihat yang sini. Tuhar payah leh tiba, mab sulai dulu be, mab sulai dah be. Tu kain aha popo ni be. Di sini ni mana ya, teri mita mila ibu. Mereka belok belok pilih teri thami mila. Biar kain ubi, ayo sah ni dah u. Nabi ya, tu leh cakap dah u ya, teri thami dia lah. Hei, teri mita ibu. Tuhar cewa temen pilih ni ne. Tegar yang tanya punya tanya lelaki lu dia, cewa pilih mana mu? Alor dia, cewa apa punya pilih ni? Tuah cewa dengan apa pilih ni? Teri cah punya ni ni ani. Tukah kah malah teri lebi lo. Cewa dengan apa tuah? Tung dia jalan, ngah teri cah mila de. Cuma cuma, tapi pilih cah lagi pa? Hei, aku cuma bapa pun gua lo bayar ni mela. Tuah lo tuh tuh hobi lo tema mela. Cuma lo nelay bayar me. Pasu bapa mati ke apa? Dah ramai apa yang betul mau, baca lagi sura,
မေးအခုတွေ့နေရတဲ့လူတွေကအင်မတန်မောက်ကောက်ကြည့်တဲ့လူတွေပဲဖြစ်နေလို့ပဲအောက်လန်တိုင်းလောကသားတွေကအခုမင်းကြားလိုက်ရတဲ့နာမည်တွေမင်းတွေ့ခဲ့တဲ့လူတွေရဲ့တွေ့လိုက်ရင်တော့အားလုံးကကြောက်တူတော့ငုံလိုက်ပဲမင်းအနေနဲ့ဒီလောက်လှုပ်ရှားပြီးတော့အခုဒီအသက်ရှင်ပြီးတော့ကြံနေသေးတယ်ဆိုတဲ့အချက်ကပဲဂုံယူစရာဖြစ်နေပြီကျွန်းချောကချစ်စပွဲပင်ပြုံးလိုက်ပါတယ်အခုပြောပါလေကိုယ့်ကိုအထင်ကြီးစရာဖြစ်သွားပြန်ရောအထင်ကြီးရမယ်လေကြည်ဝံဝါရဲ့အိမ်ထဲမှာတော့မင်းကသူ့ရဲ့စကားတွေကိုတကယ်ယုံလိုက်တာလားငါအနေနဲ့သူအကောင်ဆုံးလှည့်စားနိုင်ခဲ့တာပဲသူ့ရဲ့စကားတွေကိုငါတို့နေရာကအချွင်ချဲမရှိယုံကြည်တယ်လို့သူကယုံကြည်သွားခဲ့တယ်ဒါကတော့ညီမလေးကသူ့ကိုလှည့်စားတာမှမဟုတ်ပဲတကယ်ကိုယုံကြည်နေတာပဲဥစ္စာဘာအဖြစ်တိချက်ငါတို့အတွက်ကအကောင်ဆုံးအခြေအနေကိုဖန်တီးပေးလိုက်တာပဲနေပါအောင်အကိုရေသူကကျမတို့ကိုလိုက်နေတယ်ဆိုပြီးတော့သိလျက်နဲ့သူ့ကိုဘာဖြစ်လို့ဒီတိုင်းထားနေရလဲဖဲပြီးတော့အပိုင်ကန်လိုက်မကောင်းဘူးလားမကောင်းထက်ချင်းကဆက်ပြီးတော့ရှင်းပြလိုက်ပါတယ်သူကသာထန်ဆက်ပုံကားချုပ်ဖြစ်နေရင်တော့အဲ့ဒီအိမ်ကြီးရဲ့အရေးရှိမနာစလုံးမှာအစောက်ကျတယ်ပဲဖြစ်ထောင်ချတယ်ပဲဖြစ်တင်းကျက်ပြီးတော့ပြည့်နေမှာတည်ကြတယ်သူ့သွားပြီးတော့ကိုင်းလိုက်တာနဲ့မင်းနဲ့ငါတချီတဲကြွသွားမှာပဲထန်ဆက်ပုံကားချုပ်မဖြစ်လဲဘာဖြစ်လဲတခြားချက်တွေကအေးရောက်ပြီးတော့မေးလို့ရတာပေါ့ထန်ဆက်ပုံကားချုပ်မဟုတ်ဘူးဆိုတော့ငါအခက်မဲ့လို့ရပါတယ်သူ့ဖဲချုပ်ပြီးတော့မေးလိုက်တာတဲ့စောက်ကြည့်တာကပို့ပြီးတော့တန်ဖိုးရှိတယ်လို့အမေ့ရတယ်။ဘာဖြစ်လို့လဲဆိုတော့သူ့လိုက်လုံတွေငါယုံကြည်နေပြီလို့သူကထင်ထားတယ်မလား။ဒါဖြစ်ရင်ရှောက်တဲ့သူကမြမလေးတို့တော့ဘာမှတန်ဖိုးမရှိတော့ဘူးနော်။ဘာဖြစ်လို့အဲ့ဒီကိုသွားနေရလဲ။တန်ဖိုးမရှိဘူးလို့တော့မဟုတ်ပါဘူး။ကြည်မမကရှောက်တဲ့သူစီကိုလှုပ်တာ။ရည်ရွယ်ချက်ရှိလိုက်မှာ။အဲ့ဒီမှာလူတရာရောက်ရှိနေပုံရတယ်။သူကတေးစီချင်းတဲ့လူလား။ဒါမှမဟုတ်ငါတို့တက်နိုင်မယ့်လူလား။တရားရတော့ရှိနေလိုက်မယ်အဲ့ဒါကြောင့်ငါတို့အဲ့ဒီကိုလွတ်တာပဲငါတို့နေနေကလည်းမွေးလာဟုတ်သေးတဲ့အကြောင်းသူ့ညီမပြောဖို့တာဝန်ကရှိနေသေးတယ်ရွှေချောချောကထက်ချင်ငေးချင်နေမိပါတယ်မင်းလည်းကမောင်းနေတဲ့အတွက်တဟူတိုက်ခတ်နေတဲ့အလေးတွေကယူလီကိုထက်ချင်နဲ့ရွှေချောချောတို့ရဲ့အစမ်းကြတွေကိုတလူလူနဲ့လွေနေစေခဲ့ပါတယ်ထက်ချင်ရဲ့ပါလွှာတဲ့နှခင်သွဲချုံတဲ့နှခမ်းရဲရည်တဲ့မျက်လုံးထူထဲတဲ့မြေခုံတွေနဲ့ကြေပြတဲ့နဖူးပြင်ကတော့အသိဉာဏ်နဲ့သူရတတ်တဲ့နှမျိုးစလုံးအပြေဝပေါင်းဆက်ပေးထားကြအောင်ပေါ်လွင်ထင်ရှားနေလေးပါတယ်။သူကထက်ချင်ကိုချစ်ခင်အားကိုးလာခဲ့မိပါတယ်။ထက်ချင်ကတော့သူ့မကိုမျက်မျက်နှွေးရှိခြင်းအတွက်လည်းဂုဏ်ယူနေမိပါတယ်။သူမနဲ့ထက်ချင်တို့သွေးဆောင်လာစေဖို့အတွက်ဖန်တီးပေးတဲ့ထန်ဆက်ပုံကိုင်းကိုပဲသူမကပြန်ပြီးတော့ကျေးဇူးတင်နေခဲ့မိပါတယ်။တကယ်လို့ထန်ဆက်ပုံကိုင်းကသာသူမရဲ့မိခင်ကိုဒုက္ခမပေးခဲ့လေ။ရွှေပြန်တော်ကသူမနဲ့ကင်လို့တဲ့သူစရနေတဲ့လောမှာပြန်ဝဲနေပေးလိုက်အောင်။သူမကလည်းနေစာရဲ့သမီးတော်လေးဖြစ်နေ။နူးညံ့ပြောပြောင်းစွာနဲ့ရှိနေပေးလိုက်ပြီ။အခုမှတော့သူမကလောကကိုရင်ဆိုင်ဖို့တဲ့တတိထူကိုရရှိခဲ့တယ်။တတိခင်မိမတူဖြစ်နေလိမ့်ပြီ။ကျေးဇူးတင်ပွဲကောင်းလေးစွာရွှွှချောချောကအသွေးပေါင်းစုံနဲ့ထက်ချင်ကိုရှူရှူဆဆနဲ့ကြည်နေမိပါတယ်။တောကတဲ့မိန်ကလေးဒီလိုနဲ့ယူလီခွန်ရဲ့အမြင်မှလာတဲ့အမြင်လိုက်ကပေတိုင်ဦးထုံရရှိလာခဲ့ပါတယ်။သူတို့ရောက်လာတဲ့အချိန်မှာညအတော်ပဲနဲ့နေခဲ့လေပြီ။ဒါမှမဟုတ်ပတ်တိုင်ဦးထုံဆိုသေးကတော့နေနေညမကွဲပြားတဲ့ရက်ခွဲပင်ဖြစ်ပါတယ်။အိမ်တိုင်းအိမ်တိုင်းမှာတော့မိဘုံတွေကိုထိန်းထိန်းညီအောင်ထုံချိထားကြပါတယ်။ပတ်တော်ဦးထိုင်ကတော့ပြည်ရစာများနေထိုင်တဲ့ရက်ခွဲဖြစ်တဲ့အတွက်မိတိခါမြလူမစိတ်ပန်းလူစီကားတဲ့ရက်ခွဲပဲဖြစ်ပါတယ်။ထန်းချာရက်ခွဲကတော့လူမျိုးစုံတွေဆိုပေမဲ့လည်းဒီပတ်တိုင်ဦးထုံထက်ကိုထန်းချာလက်မြောက်ရပါတယ်။တိပတ်တန်ဟူထုံစီကိုစည်ရဲသားလက်လုံးလက်စားနေစားပြီးတော့တထိတ်တကြွယ်လူခုန်တဲ့အစုံလာကြချင်းကြပင်ဖြစ်ပါလေပြည့်တဲ့စာရင်တွေကတန်းစီနေသည်ကတော့အံ့ဩဖွယ်တော့မဟုတ်ပါထိုအိမ်ထဲမှာရှိနေကြတယ်အပြိုပြေခင်အမျိုးသမီးတွေအနမေကိုတစ်တာပြလိုက်တဲ့ပုံမှာရေထိုးပြီးတော့ချိတ်ဆွဲထားတယ်ကအံ့ဩစရာကောင်းနေပါတယ်ဒီရက်ွက်မျိုးမှာတော့အကျွမ်းမဝင်နေရွှေချောကတော့တွေ့ရမြတ်အမြင်မြတ်ကြားရမြတ်ကတော့အထူးစမ်းချီပင်ဖြစ်နေပါလေယူလီကတစ်တာပြောင်းငယ်တစ်ခုချိန်ဆွဲထားတဲ့အိမ်ရှိမှာသူ့ရဲ့မြင်လဲကိုရှက်တန်းလိုက်ပါတယ်။ထို့တစ်တာပြောင်းငယ်ကိုတော့ရွှေချောကလှဲပြီးတော့ကြည့်လိုက်ပါတယ်။ရှောက်တင်ကျူဆိုပြီးတော့ရေးသားထားခြင်းပဲဖြစ်ပါတယ်။သိဆုံးသူမွေးလာဟုတ်ရင်တနာစပွဲကောင်းလာတဲ့ညီမလေးပိတ်တတ်တာ။ဒီဘက်တိုင်ဦးထုံးစီကိုရောက်ရှိလာကြတယ်။မိန်းကလေးတွေကတော့ကန်ဆိုးသူမိန်းကလေးများကြီးဖြစ်ပါတယ်။မိဘကရောင်စားသူများ၊ဦးကြီးဦးလေးတို့ကရောင်စားသူများနဲ့မွေးလာဟုတ်ကဲတော့အကိုကိုတိုင်းကရောင်စားခဲ့တဲ့ညီမဖြစ်သူများပါဝင်ခဲ့ကြပါတယ်။သူကတော့ငွေကြေးကိုတုံးဖြောင်းနိုင်တဲ့သ
ตัดเทียมเนี่ยเมียเมียจะจ้าเราชีลาดีเราไม่เอาป่ะแต่จำมุตัดไทยแดนแดนนี่งวยเจ๊อยู่รู้เลยไม่เลยรู้กันหรอแต่แม่ยังไงไปจีพิจูอยู่อย่างไปเจอโนเพียดาแต่แม่แค่เจอเงินเรียนเอาเช่าไปบิ้วช่วยชงเงินเงินนี่นี่ทางใจอยากเช่าไปเช่าเต็มจุกันหรอทุกเรื่องไม่เลยมีอะไรมาตัวมาเวลาตัวกันหรอใส่เสื้อตัวนั้นกางทรายด้วยตัวมาเนี่ยดีแล้วช่วยเช่นนั้นแกจะไม่เพียบไปเช่าเต็มจุดาวันเทียนสามีเดชสายกันหรอไอ้เช่นนี่ไอ้แค่ไหนก
Jauh juga awal aja nak kain malu. Saya ni kan ayah temari ya. Cucu-cucu, amana apa amana? Mesti sebab time zat parori. Dia kau yang juga mesti main kamera. Laja memahu, toya temari kali. Tapi tak tempat aja parori. Alat temari aga, jadi orang ekpion lagi parori. Ha? Tuah, jangan siam hok na. Tapi ni malai, jangan siari. Ha? Hok deh, hok deh. Eh, orang siapa? Tuah, apa la laut dale? Tuah le, apa wing laja ni pih mampu. Tiada soal no, ngaruk. Tolu tu ye melau ni ya. Juli ko, tu la yar ek kamaro. Sabio, sekarang apa yang jalan apa? Tenjang ye, ye cua jika tu ko, tora tua si bodoh, laut soal ni lulu ko. Cijo la cijo pih si bodoh, terasa kan pih muda di mahuk pala. Xuan cua cua ka, xiao jia daru ye tiada sekarang ko. Nara macam ni yar ek tu, laut soal ma ben tora tua ni pai. Dah malay, terjeng ha. Tu maya la mau kain soal bio. Kita tu le teripai nilai bayi. Cacau, di ni apa yang mereka kama belau? Mereka kalah ke dah le, mereka apa pelu me? Bapa dorang apa pelu ni? Ngaruh a lau siapa pelu yang me? Misi apa dia? Naa apa dia? Ayat cai mami Juli kamu, kamu apa yang mereka tisu le? Mama sudah dah terlalu ke bayi. Tolonglah Juli kamu tahu yang aku, pilih orang ane jauh jauh bayi. Hei, tapi dia ayat cik macam lau ni ne? Toto rui ha, xiao ten ju la piyo xia na wei. Xiao ten ju ha, pa ma chi na mi le. Mo mo so tu ha, kan kou toa lai paai. Ara ma khe ta wei. Xiu li kong ha, toa po toa ke paai. Mo mo, nga mi da o pi, khe ta o ma piyo ne. Xia yin li kong, tu yai khe ne ma ae de yao ni paai. Ae, ae ae de o sui to pi lai. Xiu li kong la le lu da piyo ne. Ma piyo bu xia yin li kong. Ae ae de a, tu a ti di jang le ta yu me ae de piye ne le. Siapa yang luka, nak lecak mana, lecak mana? Julie kau ngah, dorang dah tua tua kebal. Dah berdua dah mohon lekai nala. Siapa yang jual dia luka, lekai nala. Momo kah? Lama le siapa yang jual? Turu boleh tu lekai lagi dah. Turu boleh tu dah. Berdua apa yang naik mana? Julie kau yang dorang dah luka, pakai kau bawa ni. Hey, ngah luka, mohon hai kaisar dia, lara luka mohon buka. Siapa yang jual? Aku kau tahu lagi. Julie kau ngah, dorang dah tuan aje, teh jeng ha, momo ye ini jauh soe biro, saya dah ukur la kelai bayi, momo ye leteh siu, sui dengah biar riu tu teh biro, kau tu tu le biar lai bayi, siapa yang jual kena le kau biro, kena su kena le bayi, sekarang ni biar biro ni, ngaruh apa biar mama, ada kerja, panas je mama biar siapa bawa, momo ka, teh jeng unyu biro kerap biar lai bayi, tiga kena kena mah, sang ni jauh la biar. Jono ada jodoh mewah kau tahu lah bapa. Jadi ni, nenek roti kembali sah sah jawa. Tengah, kamu ni biar lagi dek kamera. Momo ka, adui sah mewah adui. Lihat jono ni biar mewah buat dua lagi bayi. Tengah, Julie kau ni, jono cari yang lembang depan je si guzui biar. Akan lalu dekut dek guzui kau dua lagi bayi. Julie kau ni, sebaya dalam bayi masih dek, kalau thay nama buat thay biar. Sebaya lembang ni piang ni jaya biar. Tua dah di sini piang lagi bayi. Tiga malam ni, baru isha lalu ni lembut itu. Jono itu aje bang mian so kunyi ke. Jono itu sabwa. Tiga hari dah sabwa lalu, kena kena biar ke. Papi lalu ni jono, terai terai, enam hari. Jono jauh jauh biar isha pun ni lupa. Aku tu. Terus ni aje mula biar. Hehehe. Juliko, Juliko, mana terus aku ni? Begini ye, mian jauh jauh lupa pi ni. Terus ye, mian jauh jauh pi ni ya lah. Julie kau ha, terus yang cie mohon jang, kerjaan jang pihat orang kaya bayi, dekai teh, tu lo boh mahu lo ba. Julie kau, dah lu otah lai sama, tu ya gua mana nyabai tak kena lai, di ni tu letih malu ha, tu ya kena usah ni, dah sesama mudah pihat jang pihat mahu, xiao ting jual tu ibu, sekarang si mibu ibu mah, song pihat siapa sih dah, song pihat jangan kau gua. Julie kau ha, ni ada orang kaya bayi, terus yang ha, sah sah yang aku. Tutup ubi lo, mian dah jadi, tui dah dimahupana.
အဲ့ဒီအချိန်မှာပဲသူတို့ဝင်နေတဲ့အိတ်ခန်းတကပွေသွားခဲ့ပြီးတော့မင်္ဂလေးပြဝင်လာခဲ့ပါတယ်။သူမကအဖျားဝတ်ဆောင်ဝတ်ဆင်ထားလိုက်ပါတယ်။ရုပ်ရည်ကတော့တနာစပွဲရုပ်ရည်မျိုးပဲဖြစ်ပါတယ်။ယူနီကွန်းသွေးလိုက်ပေးမှလည်းထူးခြားပြုံလာတဲ့အမူအရာလုံးဝပဲမပြပါ။အခုယူနီကွန်းပါလား။သူမရဲ့နှုတ်ဆက်စကားကတော့သိမြတာဖြစ်ပါတယ်။သူမရဲ့လေသံပေါ်ဆောင်မှုလေနဲ့မှုမရှိသေးကတော့တိတ်တာထင်ရှားလွန်လာတဲ့အတွက်ယူနီကွန်းပဲလေမနေတဲ့မထိုင်တဲ့ဖြစ်သွားရပါတယ်။ယူနီကွန်းကစစ်စစ်မဲ့ဒေါတာထွက်လာမြင်မယ်သိတဲ့အတွက်စစ်ပွဲကိုလက်နဲ့ထုပြီးတော့ပြောလိုက်ပါတယ်။ရှောက်ချင်းနေရငါ့ကိုခင်မင်မှတ်နေစွာနဲ့ကြိုးစုံလိုက်တာပေါ့ဟုတ်လား။ရှောက်ချင်းဆိုဒီကတော့ရှောက်တင်သူရဲ့အမည်ရင်းမင်းဖြစ်ပါတယ်။မျိုးရိုးနာမည်ပြည့်စုံတဲ့ခေါ်ဝေါ်မီဆိုပါကမွေရှောက်ချင်းကိုခေါ်ဆိုရပေးလိုက်ပြီ။ရှောက်တင်သူဆိုဒီကတော့အခုနေအိမ်လမ်းထဲမှာပြောင်းလဲပြီးတော့မှဲ့ခေါ်တာလေ။နာမည်ပဲဖြစ်ပါတယ်။ရှောက်ချင်းကရှောက်တင်သူကမချိပြုံပြုံလိုက်ပါတယ်။အကိုကြီးယူနီကွန်ကလာပြီးတော့ရှာမယ်ဆိုတာကျမသိပါတယ်။အခုကျမရဲ့ကိစ္စကတော့ကျမပါတာပဲစာရွက်သွားပြရစေ။ယူနီကွန်ကဒေါ်လာလေးချင်းနဲ့အော်ဟင်လိုက်ပါတယ်။အယူမလေးနင်းကဘာပို့ထနေတာလဲ။မနေ့ကဘာဖြစ်တယ်ဆိုတာနင်းကသိရလား။ရှောက်ချင်းကရှာတဲ့ကျူကယူနီကွန်ရဲ့စကားမစုံခင်ပါပဲ။ဖျက်ပြီးတော့ပြောလိုက်ပါတယ်။ကျမသိပါတယ်။ကျမရဲ့အကူကသိသွားပြီ။ဖန်တန်တဲကိုဆောင်ရဲ့အရှိမအသက်ခံလိုက်ရတယ်မလား။ယူလီကွန်ကစကားမပြောနိုင်ပဲနဲ့ကြက်တွေတိတ်သွားခဲ့ပါတယ်။အတန်းကြာမှာဖယားကြီးနေရသိနေပြီ။နေ့ကဘယ်သူကလာပြီးတော့ပြောတယ်လဲ။သူ့ကိုတတ်တဲ့သူကလာပြောတယ်။ဒီနေ့ကျမယူမယ်လို့ကဘယ်သူလဲဆိုတော့အကိုရသိရလား။ဘယ်သူလဲ။အကိုတတ်တဲ့သူပေါ့။ဟေး။အန်ဟောသူများထဲမှာထဲ့ကျင်တော့မပါပါ။ယူလီကွန်နဲ့ရောချောချောတို့သာပါဝင်ကြပါတယ်။ထဲ့ကျင်ကငွေရှောက်ချင်တဲ့သွေးဆောင်ရပါကတဆုံတရားထိုးချဖို့ရှိလိမ့်မည်ဟုမျှော်လင့်ပြီးတော့စကားပြီးဖြစ်ပါတယ်။ယူနီကွန်ကအတန်းကြာမှစကားမပြောနိုင်ပဲရှိနေပြီမှာ။ငွေလျှောက်ချင်းနေ့ကိုမိတ်ဆက်ပေးအောင်မယ်။ဒီကတူရဲကားရင်ကိုသိလား။ယူနီကွန်ကထက်ချင်ကိုညှို့ပြရင်နဲ့မေးလိုက်ပါတယ်။ဟဲ့မသိပါဘူး။သူကတူရဲကားရွှေပြန်တော့တခိထက်ပဲ။ငွေလျှောက်ချင်းရဲ့မျက်နှာထဲမှာတော့အံ့ဩတဲ့အခြေအနေကထွက်ပေါ်လာခဲ့ပါတယ်။ယူနီကွန်ကဆက်ပြီးတော့ပြောလိုက်ပါတယ်။တကယ်ထက်ကသူ့ဘာသာသူရဲကားဖြစ်နေတာမဟုတ်ဘူးငါတို့မွေလာဟုတ်လို့ရဲ့အကျိုးရှိခြင်းလည်းဖြစ်တယ်အဲ့ဒီအချိန်မှာတော့မွေလျှောက်ခြင်းကဥညွတ်အယူသေးပေးပြီးနေလေပြီရွှေပြန်လာဟုတ်ရှေ့မစွာကပြီဒီလုံမလေးကအကြာဘူးနေဒီမှာတေချာနေလေပြီပရိုက်တက်များရှင်ပရိုက်တက်များအတွက်အခုတင်ဆက်ပေးခဲ့တဲ့ဇာလန်လေးကတော့တက္ကသိုလ်နေလင်းအောင်ရဲ့လေးစံကစားတဲ့ရွှေပြန်လာလို့အမိရတဲ့တိုင်းဇာလန်ကောင်းလို့ရဲ့အပိုင်း23ပဲဖြစ်ပါတယ်ရှင်ဇက်လက်ပြီးတော့လေကြံရှိနေသေးတဲ့အပိုင်းတွေကိုကျမတို့ရဲ့ Entertainment Channel ကနေပြီးတော့ပြန်လည်ပြီးတော့တင်ဆက်ပေးမှာဖြစ်တဲ့အတွက် Project များလုံးကစောင့်မျှော်လို့နားဆင်ပေးပါအောင်ရှင်။နားဆင်ပေးခဲ့ကြတဲ့ Project များလုံးပဲ။တာယာပြောခြင်းစရာကောင်းတဲ့နေ့ရက်တွေကိုပဲအစဉ်ထပ်ပြီးပိုင်ဆိုင်နေကြပါစေရှင်။အားလုံးကျေးဇူးတင်ပါတယ်ရှင်။